ဘုံမှာပါကျွန်တော်တင်ခဲ့တာလေးတစ်ခုထည့်ကြည့်အောင်နော်ဘယ်ရမဆိုကျွန်တော်တစ်ဖက်သက်အမြင်နဲ့ကြည့်ပြီးတော့အလင်းစလို့မဆုံးဖြတ်သင့်ပါဘူးကိုယ့်ရဲ့ဆုံးဖြတ်ချက်ကကိုယ့်အတွက်သာမကကိုယ့်ရဲ့မိသားစုကိုယ့်ရဲ့ပတ်ဝန်းကျင်ကိုပါအနည်းနဲ့အများဆိုသလိုအကျိုးသက်ရောက်မှုရှိသွားမှာဖြစ်ပါတယ်ဒါကြောင့်မလို့အရေးကြီးတဲ့အကြောင်းအရာတစ်ခုကိုရှုထောင့်ဆုံးကနေမကြည့်ဘဲနဲ့အလင်းစလို့ဆုံးဖြတ်ချက်အမှားချမိမယ်ဆိုရင်အမြင်နောင်နာရနေကြဖြစ်ပါလိမ့်မယ်ဒီသဘောတရားကိုအခုအယ်လီဟေးရဲ့ဟာတာလီမှာလည်းသင်ခန်းစာထုတ်ယူနိုင်ပါတယ်စာပိုက်ကလေးကိုစဖတ်ကြည့်အောင် Mrs. Jenkins was the owner of a small restaurant in Southampton. Southampton is a big port. Mrs. Jenkins had two young waitresses and a cook to help her. One day, a sailor came into the restaurant, sat down at one of the tables, ordered what he wanted from the waitress, and then got up and left again after a few minutes. The owner of the restaurant was surprised when she saw this. So she called the waitress and asked her when the man had left before having his meal. Well, the waitress answered, he asked for some of our fried rabbit. And when I went out into the kitchen and to order it from the cook, the cat was just on the other side of the door, and I stepped on its tail by mistake. It made a terrible noise, of course. And then the man got up from his table and went out very quickly. Mrs. Jenkins was the owner of a small restaurant in Southampton. Mrs. Jenkins ကဒီ Southampton ပေါ့နော် Southampton ဆိုတာမြို့တစ်မြို့ရဲ့နာမည်ပါအဲ့တော့ Southampton မှာရှိတဲ့စားတောက်ဆိုင်လေးတစ်ဆိုင်ရဲ့ပိုင်ရှင်ဖြစ်ပါတယ် Southampton is a big port Southampton ကမြို့စိတ်ကမ်းမြို့ကြီးတစ်ခုဖြစ်ပါတယ် port ဆိုတာစိတ်ကမ်းမြို့ပြောတာအဲ့တော့ Southampton ကစိတ်ကမ်းမြို့ကြီးတစ်ခုဖြစ်ပါတယ် Mrs. Jenkins had two young waitresses and a cook to help her Mrs. Jenkins မှာနော်သူ့ကိုကူညီဖို့အတွက်ငယ်ရွယ်တဲ့ဇပွဲတို့မလေးနှစ်ယောက်နဲ့ထမင်းချက်တစ်ယောက်ရှိပါ One day, a sailor came into the restaurant. တနေ့မှာသမောသားတစ်ယောက်ကစားတောက်ဆိုင်ထဲကိုဝင်လာတယ် Sat down at one of the tables. စပွဲတစ်လုံးမှာထိုင်နေ Ordered what he wanted from the waitress. Ordered တော့မှားတာပေါ့မှားယူတာပေါ့အဲ့တော့ ordered what he wanted from the waitress ဒီနေရာမှာ what လို့ question what သွားမထင်နဲ့နော်ဒါအတွဲလိုက်သုံးရတယ် what he wanted what he wanted means the thing he wanted the thing he wanted သူလိုချင်တဲ့အရာအဲ့တော့ ordered what he wanted from the waitress ဒီသူလိုချင်တဲ့ဥစ္စာကိုဇပွဲတို့မလေးစီကနေပြီးတော့မှာတယ် and then got up and left again after a few minutes အဲ့နောက်မှာဒီမိနစ်အနေငယ်အကြာမှာထပြီးတော့ပြန်ထွက်သွားတယ်နော် got up ဆိုတာထသွားတာပြီးတော့ left again ဆိုပြန်ထွက်သွားတာပေါ့ The owner of the restaurant was surprised when she saw this The owner of the restaurant ဒီစားသောက်ဆိုင်ပိုင်ရှင်က was surprised အံ့ဩသွားတာပေါ့ဘယ်အခါမှလဲဆိုတော့ when she saw this ဒါကိုမြင်တဲ့အခါမှာအံ့ဩသွားတယ်ကိုပိုင်ရှင် Mrs. Jenkins လို့သိထားတယ်နော်အဲ့တော့ Mrs. Jenkins အံ့ဩသွားတာပေါ့ So she called the waitress and asked her when the man had left before having his meal So ဒါကြောင့်မလို့သူအံ့ဩသွားတဲ့အတွက်ကြောင့်မလို့ပေါ့ she called the waitress သူကစဝဲတို့မလေးကိုခေါ်ပြီးတော့ and asked her meeting ဘာမီလဲဆိုတော့ when the man had left before having his meal ဒီလူကပေါ့နော်ခုနကသမောသားကသူ့ရဲ့အစားအသောက်တွေမစားခင်ဘာလို့ထွက်သွားတာလဲလို့မေးတယ် Well the waitress answered ဟုတ်ကဲ့ဆိုပြီးတော့စပွဲတို့မလေးကပြန်ဖြေပါတယ် He asked for some of our fried rabbit သူကကျမတို့ရဲ့ယုံကြော်ပေါ့နော်ယုံကြော်ထားတဲ့ယုံကြော် fried rabbit ဒါကိုမှားပါတယ် And then I went out into the kitchen to order it from the cook ကျမကဒီထမင်းချက်စီမှာအဲ့ဒါကိုမှားဖို့အတွက်ဒီမိဖို့အကြောင်းတွေကိုဝင်သွားတဲ့အခါမှာတဲ့ The cat was just on the other side of the door တကားရဲ့တစ်ဖက်မှာကြောင်ရှိကြောင်တစ်ကောင်ရှိ and I stepped on his tail by mistake ကျမကဒီကြောင်ရဲ့အမိကိုမှားပြီးတော့နင်းမိပါတယ် It made a terrible noise of course ဟုတ်တာဗောဒီကောင်ဆူဆူဝါးအော်ပါလီရောကြောင်အမိတက်နေခံတော့အော်တာဗော and then The man got up from his table and went out very quickly. အဲ့နောက်ဒီလူလေးသူ့စပွဲကထပြီးတော့အမြန်ထွက်သွားတော့တာပဲဒီဟာသားလေးမှာဟိုယုံကြော်မှားစားတဲ့သမုဒ္ဒါဒီကြောင်ရဲ့ဆူဆူဝါအော်တန်ကိုကြားတဲ့အခါမှာသူ့ကိုလာချပြီးမှကယုံကြော်မဟုတ်ဘဲနဲ့ကြောင်ကြော်ဖြစ်နေတော့မှာပဲဆိုတဲ့အတွေ့နဲ့အမြင်လက်တာပါအချင်းဒီကိုမစူးစမ်းမနဲ့အလင်းစလိုလွတ်လိုက်တော့ခွာကြောက်သွားတော့ပေါ့
မှားလဲမှားခြင်းစရာပဲလေကျွန်တော်ဝက်ကြတွေကိုအရင်လေ့လာကြည့်ရအောင် owner ဆိုတာပိုင်ရှင်ပြောတာပါfor example are you the owner of this car ခဏဒီကားရဲ့ပိုင်ရှင်လားပေါ့ဒါဆိုပိုင်ရှင်ပြောတာ restaurant ဒါကစားတော့ဆောင်ပြောတယ် porch စိတ်ကမ်းမြို့ waitress ဒါတော့ဇပွဲတို့မှာပေါ့နော်ဇပွဲတို့ယောက်ျားလေးဆိုတော့ waiter လို့ခေါ်တာပေါ့ cook ဒါကတော့ထမင်းချက်တဲ့သူကို cook လို့ပြောပါတယ် chef ဒါကျတော့စဖိုးမှုပေါ့စဖိုးမှုဆိုတော့ဒီ cook တွေအကုန်လုံးရဲ့အကြီးကြီးကဒါ chef sailor ဒါတမောတာပါ surprised order or for example I am surprised at you behaving like that in front of the kids ကလေးတွေရဲ့အရှိမဒီလိုမျိုးပြုမှုနေရမင်းကငါအံ့ဩမိဒါမျိုးဆို surprised တုံးတယ် surprised တဲ့နောက်မှာ at လို့မဟုတ်ပိုင်လိုက်လိရှိပါ behave ဒါတော့ပြုမှုတယ်လို့အဓိပ္ပာယ်ရတယ် kid ဒါကလေးပေါ့ fried ဆိုတော့ဟိုကြော်ထားသော fried noodles ဆိုရင်ခောက်ဆွဲကြော်ပြောတာပါ by mistake ကတော့ idiom တစ်ခုပါမှားပြီးတော့ဒီလိုမျိုးအဓိပ္ပာယ်ရ for example I took your bag instead of mine by mistake ကျွန်တော်အိတ်ကိုယူလာမယ်အစားခဏအိတ်ကိုမှားပြီးယူလာမိတယ်ဗျာဒီလိုမျိုးပြောတာပေါ့ဒါ by mistake terrible means ဆိုးရွားသော the heat is terrible ဆိုအပူရှင်ကဆိုးလိုက်တာဒါမျိုးပြောတာပေါ့ noise ဒါကတော့ဆူညံတာကိုပြောတာပါ don't make so much noise ဆိုတိတ်မဆူနဲ့ဒါမျိုးပြောတယ်ဒီဟာတာလေးမှာသုံးထားတဲ့အသုံးနှုန်းတွေတရားတွေဒါတွေကိုလည်းအသိစိတ်လေ့လာကြည့်ရအောင်ဒီဇလန်လေးမှာ an ကိုဒီ an တဲ့သုံးထားတာတွေ့မှာပေါ့နော်အဲ့တော့ဒီan တဲ့ကိုရည်ရွယ်ချက်ကိုလိုက်ပြီးတော့သုံးထားတာတွေ့လိမ့်မယ်အဲ့ဒီသုံးထားတဲ့မှာ an ပေါ့ဒါလေးကိုတစ်ပိုင်းထားမယ် they ကိုတစ်ခုထားမယ်အဲ့တော့ဒီ an တဲ့သုံးခုကပြည့်တဲ့အတိုင်းမှာ articles လို့ခေါ်တာလေ articles မှာ an တဲ့သုံးခုသုံးလုံးပဲရှိလို့တော်သေးတယ်ဟိုများတာများတော့ဒုက္ခရောက်မှာပေါ့ဘာလို့ဆိုတော့သူတို့ကိုရွေးချက်သုံးရတာအတော်ကျပြန့်နေဒီမှာတော့အရေးကြီးဆုံးအချက်တွေကိုထုတ်နှုတ်ပြီးတော့ကျွန်တော်တို့ပြောပြအဲ့တော့ an တဲ့ကိုအုပ်စုတွေနှစ်ခုခွဲလိုက်မယ်ဒါတစု an ဒါတစု they ဒါတစုပေါ့အဲ့တော့ဒီမှာ an အဲ့ဒီ an ကိုကျတော့ indefinite article မတိကျတဲ့ article လို့ခေါ်ပါတယ်they ကိုကျတော့ definite article လို့ခေါ်ပါတယ်တိကျတဲ့ article လို့ခေါ်ပါတယ်ဘာလို့အဲ့လိုမျိုးကျွန်တော်ပြောကြတာလဲ an ကိုဘယ်သူဘယ်အရာမဆိုတော့မှာ a man လို့ပြောမှဆိုရင် any man ဘယ်သူမဆိုဖြစ်နိုင်ပါတယ် a table လို့ပြောမှဆိုရင် any table ဘယ် table မဆိုဖြစ်နိုင်ပါတယ်အဲ့လိုမျိုးရေဘူးရသဘောပေါ့ general သုံးတဲ့အခါမှာ an ကိုသုံးရဒါပေမဲ့ကျွန်တော်က the man လို့ပြောလိုက်တဲ့အခါမှာ the table လို့ပြောလိုက်တဲ့အခါမှာရှိသမျှလူတွေကိုပြောချင်တာမဟုတ်ရှိသမျှစပွဲတွေကိုပြောချင်တာမဟုတ်ဘူးတိကျသဘောမျိုး specific သဘောမျိုးသုံးတယ်အဲ့ဒီခါမှာတဲကိုသုံးအဲ့တော့ UV သဘောမျိုး general ပေါ့ဒါမျိုးသုံးတဲ့အခါမှာ an လို့သုံးမယ်တိကျပေါ့ specific specific သဘောမျိုးသုံးမယ်ဆိုရင်တဲကိုသုံးရဥပမာ I need to bike ကျွန်တော်စပိန်တစ်စီးလိုတယ်ဘယ်စပိန်မဆိုရပါတယ် any bike ပေါ့နော် I need to bike ကျွန်တော်စပိန်တစ်စီးလိုတယ် e သုံးထားတယ်ဒါပေမဲ့ the bike which my father bought yesterday is mine မနေ့ကအဖေဝယ်လာပြီးတဲ့စပိန်ကြီးကကောင်းတယ်ဒါကြောင့်ကျွန်တော်တို့ကစပိန်ကြီးအကုန်လုံးယူရပြောတာမဟုတ်တိကျပြောတာပါဘယ်စပိန်နဲ့အဖေဝယ်လာပြီးတဲ့စပိန် which my father bought ဒါဆိုရင်အဲ့လိုမျိုးတိကျသဘောမျိုးရည်ညွှန်းနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့အရှိရနေပြီးတည်ခဲ့ဒါကြောင့်မို့ the bike which my father bought yesterday is mine ဒါမျိုးပြောတာပေါ့ an ကို singular countable noun ရည်တွက်လို့ရတဲ့တခုကိန်းနဲ့အနေနဲ့သုံးပါနော် an ကို singular countable noun ရည်တွက်လို့ရတဲ့တခုကိန်းနဲ့အနေနဲ့သုံးတယ်တခုကိန်းနဲ့အနေနဲ့သုံးတယ်ဆိုတော့ဟုတ်ပြီအဲ့ဒီ noun ကိုကြည့်မယ်သူက b တန်ပေါ့ consonant sound ထွက်တဲ့စကားလုံးတွေနဲ့ကြတော့ e ကိုသုံးရတယ်သရတန် vowel sound ထွက်တဲ့စကားလုံးတွေနဲ့ကြတော့ n ကိုသုံးရနော်မ boy ဆိုပါစို့ student bank ဒါတွေအကုန်လုံးကရည်တွက်လို့ရတဲ့ singular countable noun တွေပဲကောင်လေးတယောက်ကျောင်းသားတယောက်ဘန်တဘန်ဒီလိုမျိုးပြောချင်တာပေါ့အဲ့ဒီဥစ္စာတွေကိုအတန်ထွက်ကြည့်လိုက်ပါ boy student bank အကုန်လုံးကအတန်မထွက် vowel sound မထွက်ဘူးဒါမျိုးတွေက b တန်ပေါ့ consonant sound ထွက်တယ်လို့ပြောတယ်အဲ့ဒါဆိုရင် a သုံးပေးရတယ် a boy a student a bank ဒါမျိုးလေးပြောပြရဒါနဲ့ apple aeroplane umbrella ဒါကြတော့ singular countable noun တော့ဖြစ်တယ်ဒါပေမဲ့သူတို့က vowel sound ထွက်တယ်တရတန်ထွက်တန်ထွက်တာပေါ့နော်ဒါမျိုးကျတော့ n သုံးတယ် an apple an aeroplane an umbrella ဒါမျိုးလေးကျွန်တော်ပြောရတာပေါ့ဒါဆိုတစ်ခုရပြီနော်ဒီနေရာမှာတစ်ခုပြောလာစရာရှိတချို့ကမိတတ်တယ် a e i o u ကတရတွေဆိုတော့ကျွန်တော်
University ရဲ့အရှိမ N ထည့်ရမလားနော်တကယ်တော့တရအတန်နဲ့တရစကလုံးနဲ့မမှားပါစေနဲ့ဒီမှာရေးလိုက်မယ်နော် University အရှိကယူပါလို့ဆိုပြီးတော့ N University များဖြစ်နေမလားပေါ့အဲ့လိုမျိုးတွေမမှားပါစေနဲ့စကလုံးတစ်လုံးကတရအတန်ထွက်မှတနည်းပြောမှဆိုရင်အတန်ထွက်မှ N ထွက်ရတရအတန်မထွက်ဘူးဆိုရင်တော့ AEIOU နဲ့စထားရဆိုရင် M မထည့်ရဘူး E ပဲထည့်ပေးရဥပမာကျွန်တော်ဒီမှာတုံးထားတဲ့ University ပေါ့ဒါဆိုရင် A University လို့ပဲပြောတယ်ဘာလို့လဲ U နဲ့စရမယ်အတန်ထွက်တဲ့ခါကျတော့အတန်မထွက်ဘူးလေအဲ University ဒီလိုမျိုးပဲပြောတဲ့အတွက်ကြောင့်မလို့ကျွန်တော် E ပဲထည့်ရဒါပေမဲ့ H ဆို U อ่ะဆိုပါစို့သူကျတော့ AEIOU တော့မပါဘူးဒါနဲ့အတန်ထွက်တဲ့ခါမှာ hour လို့အတန်ထွက်တယ်မလားဒါဆိုရင် an hour ဒီလိုပဲယူသားတဲ့သူပေါ့ H O N E S T M E N အဲ့တော့အတန်ထွက်တဲ့ခါမှာ honest လို့မထွက်ဘူးဒါကြောင့်မလို့ an honest man လို့ပြောရ an honest man ရမယ်နော်အဲ့တော့ AEIOU ဆိုတဲ့စကားလုံးနဲ့မဆိုင်ဘူးအတန်နဲ့ဆိုင်တယ်အဲ့အတွက်ကြောင့်မလို့ vowel sound တွေထွက်မဆိုင် n ထဲပါ consonant sound ထဲ e ထဲပါဒါ en ဘယ်လောက်ဆိုကြဒီမှာပြောမယ် there တယ်ကိုကျတော့ရေတွက်လို့ရတာနဲ့ရောရေတွက်လို့မရတာရောတစ်ခုခင်းရောအများခင်းရောအကုန်သုံးတယ်ဟုတ်ပြီနော်ရေတွက်လို့ရတာတွေရောတနည်းပြောမယ်ဆိုရင် countable nouns တွေရောရေတွက်လို့မရတဲ့ uncountable nouns တွေရောတစ်ခုခင်း singular ရောအများခင်း plural အကုန်သုံးပါတယ်ဒါတဲ့ဒီစုံတစ်ခုကိုပထမဦးဆုံးဖော်ပြတဲ့အခါမှာ en သုံးတယ်ဒါလေးတစ်ချက်ဒီစုံတစ်ခုကိုပထမဦးဆုံးဖော်ပြတဲ့အခါမှာ en သုံးတယ်ဖော်ပြပြီးသားအရာကိုထပ်ပြီးတော့ဖော်ပြခြင်းနဲ့ဆိုရင်တဲ့သုံးတယ်ဖော်ပြပြီးသားအရာကိုထပ်ပြီးတော့ဖော်ပြခြင်းတဲ့အခါမှာတဲ့သုံးတယ်ဥပမာ A man and a woman were sitting opposite me. The man was American, but I think the woman is British. ကျွန်တော်နဲ့မျက်နှာချင်းဆိုင်မှာအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ထိုင်နေတယ်အမျိုးသားတော့ American မှာဒါပေမဲ့အမျိုးသမီးက British လို့ကျွန်တော်ထင်တယ်ပေါ့ပထမဆုံးချိန်ဖော်ပြတဲ့အခါမှာ a man a woman စသဖြင့်ပြောတယ်ဒါပေမဲ့အဲ့ဒီဥစ္စာကိုထပ်ပြီးတော့ဖော်ပြတဲ့အခါမှာဘသူဘယ်အရာကိုရည်ညွှန်းနေမှကျွန်တော်သိပြီမလားအဲ့တော့တဲသုံးတယ် the man the woman စသဖြင့်ပြောရတာတစ်ချက်နော်နောက်တစ်ခါခုလေးရှိတဲ့အရာတွေနဲ့ဆိုရင်တဲသုံးတယ်ခုလေးရှိတဲ့အရာတွေနဲ့ဆိုရင်တဲသုံးတယ် the sun is a star နေကကြက်တစ်လုံးပဲနေဘယ်နှလုံးရှိလို့တစ်ခုပဲရှိမှာပေါ့ the sun is a star the moon is a satellite of the earth လကကမ္ဘာရဲ့အရန်ကျူဖြစ်တယ်ဒီမှာလနော်ဒီလနေကမ္ဘာကိုလဲပတ်ဒါကြောင့်မို့ the moon is a satellite of the earth ကဲနောက်တစ်ခု Mrs. Jenkins was the owner of a small restaurant in Southampton ဒါစာရီကဥစားလေးပြင်ပြောတာအဲ့တော့ဒီမှာပိုင်ရှင်ကသူတူးတယ်ပါဒါကြောင့်မို့ the owner လို့ပြောပြရရပါတော့တခုတည်းရှိတဲ့အရာနဲ့ဆိုရင်တဲသုံးပြရသူဘယ်အရာကိုရည်ညွှန်းပြီးတော့ပြောနေရဆိုတာသိရင်လည်းတဲသုံးอ่ะသူဘယ်အရာကိုရည်ညွှန်းပြီးတော့ပြောနေရဆိုတာသိရင်တဲသုံးอ่ะ for example can you turn off the lights please ကျေးဇူးပြုပြီးတော့မီးပိတ်ပေးနိုင်မလားဒါကဒီအခန်းထဲမှာရှိတဲ့မီးကိုပဲပိတ်ခိုင်းတာပါအဲ့တော့ဘယ်အရာကိုရည်ညွှန်းပြောနေမှကျွန်တော်သိတာပဲဒါကြောင့်မို့ the light တုံးอ่ะ the cat was just on the other side of the door တကားရဲ့တစ်ဖက်မှာကြောင်ရှိနေတယ်ဒါ Mrs. Jenkins ရဲ့ဆိုင်မှာမွေးထားတဲ့ကြောင်ကိုပြောတာပါဇလန်ထဲမှာပါတဲ့တဲ့နော်အဲ့တော့ Mrs. Jenkins ရဲ့ဆိုင်မှာမွေးထားတဲ့ကြောင်ပြောတာပါကြောင်တိုင်းတော့ပြောတာမဟုတ်ဒါကြောင့်မလို့ the cat was just on the other side of the door ဒီလိုလေးကျွန်တော်ပြောပြရနောက်တစ်ခုကမြစ်တွေပင်လယ်တွေပင်လယ်ကွေ့တွေသမုဒ္ဒရာတွေတောင်တန်းတွေကျွန်းစုတွေဒါတွေရဲ့နာမည်နဲ့ဆိုရင်တဲသုံးမိရပြန်ပြောမယ်မြစ်ပင်လယ်ကွေ့သမုဒ္ဒရာဒါကတော့ဟိုရေနဲ့ဆိုင်တဲ့ဥစ္စာတွေပေါ့ကျွန်းစုတို့ဟောနောက်တစ်ခုကတောင်တန်းတို့ဒါမျိုးတွေရဲ့နာမည်နဲ့ဆိုရင်တဲသုံးမိရဥပမာ ARI မြစ်ဆိုပါစို့ the ARI River ဒီလိုလေးပြောပြရတယ် ARI River လို့ပဲမပြောဘူးနော်တဲထည့်မယ် the ARI River အဲ့လိုပဲ Nile မြစ်လို့ပြောမယ်ဆိုရင် the Nile ဒါမျိုးပြောပြရတာပေါ့နော်သမုဒ္ဒရာရဲ့အရှိမလည်းတဲထည့်တယ် the Pacific Ocean ဆိုတာ Pacific သမုဒ္ဒရာပြောတာပါ the Pacific Ocean ဟောနောက်တစ်ခုပင်လယ်ကွေ့ပေါ့ the Gulf of Mexico ဆိုတာ Mexico ပင်လယ်ကွေ့လို့ပြောတာ the Gulf of Mexico the Alps ဒါကြောင့် Alps တောင်တန်းတွေဒါတောင်တန်းတွေရဲ့နာမည်ရှိမှတဲထည့်တယ်ဟိုတို့ရင်းနဲ့နီးစပ်တဲ့ Himona တောင်တန်းဆိုတာ the Himalayas ဒါဆိုလည်းတဲထည့်ပြရတာပေါ့နောက်တစ်ခု the Hawaiian Islands Hawaii ကျွန်းစု the Hawaiian Islands ဒါမျိုးတွေဆိုရင်ရှိမှတဲထည့်ပြရနောက်တစ်ခုကအများကြီးနာမည်ပါတဲ့တိုင်းပြည်ကြီးဒါမှမဟုတ်နာမည်မှာနာမဝိသေသနာပါတဲ့တိုင်းပြည်တွေမှာတဲထည့်ပြရ or for example the United States of America
United ဒါ adjective ပါတယ်လေစူစီထားတော့ဒီလိုမျိုးပြောတာဆိုတော့အဲ့လိုမျိုးဥစ္စာအရှိမတည်ထည့်ရတယ် The United States of America The Netherlands ဒါကြတော့နာမည်မှာအများကြီးနာမည်ပါတယ် S ပါ The Netherlands တို့ရဲ့ဒီအရှိတောင်အာရှမှာပါတယ်ဖိလစ်ပိုင်နိုင်ငံဆို The Philippines အများကြီးဒါတည်ထည့်ပြီးရ Now the United Kingdom United ဆိုတာ adjective နော် adjective ပါတဲ့နာမည်ရှိမှတည်ထည့်မယ် The United Kingdom ဒါနဲ့တော့နှိုင်းရှင်တာ Great Britain ဆိုတော့နာမည်မှာနာမဝိသေသနာပါမနဲ့တည်မထည့်ရကျန်တဲ့နိုင်ငံတွေရဲ့နာမည်လည်းတည်ထည့်စရာမလိုပါဘူးမြန်မာနိုင်ငံဆိုမြန်မာပဲထိုင်းနိုင်ငံဆို Thailand စင်ကာပူနိုင်ငံဆို Singapore ဒါပေမဲ့နာမည်မှာဒီအများကြီးနာမည်ပေါ့နော် The Netherlands The Philippines စသဖြင့်အဲ့လိုမျိုးဆိုတည်ထည့်ရတယ်လို့ adjective ပါတဲ့ဥစ္စာမျိုးဆိုရင်လည်းတည်ထည့်ပြီးရ The United States of America The United Kingdom စသဖြင့်ထည့်ပြီးရဒီအဲ့မှာGreat Britain ကတော့ချွင်းချက်ပေါ့နာမည်မှာနာမဝိသေသနာပါမယ်တည်မထည့်ရကျွန်တော်တို့ခုပြောတဲ့ဥစ္စာတွေဒါအသေးစိတ်မဟုတ်ဘူးเนาะဒီစာနဲ့ဆက်ဆက်တဲ့ဥစ္စာလေးပဲပြောရတာအဲ့တော့ အသုံးနောက်ထပ်အသေးစိတ်ကလေးရှိပါတယ်အခုကျွန်တော်ပြောရတဲ့ဥစ္စာကစာနဲ့ဆက်ဆက်တဲ့ဥစ္စာတွေလက်တွေ့ရေးတဲ့အခါမှာတည်ထားတဲ့နာလေးတွေမှားတတ်တာတွေကိုဦးစားပေးပြီးတော့ပြောထားတာပါအခုဆိုရင်စာကိုလည်းဖတ်မယ်ဝါဟာရတွေလည်းတူးတက်ုံနဲ့မကဘူးအသုံးဆွဲပုံလည်းတော်တော်လေးပြည့်ပြည့်စုံနားလည်ပြီးလို့ထင်ပါတယ်အင်္ဂလိပ်စာအသုံးချပြီးတော့ပေါ်ကတူးတင်နိုင်ပါစေအားလုံးကိုကျေးဇူးတင်ပါတယ်